ကျေးဇူးတင်ပါတယ်ခုဆက်လက်ပြီးအလဲကျဂုဏ်တော်ကြီးမွန်းဖို့ကတော့မူလပထမဆိုတဲ့ဒေသချင်းအားဖြင့်ဂုဏ်တော်ကြီးမွန်းဖို့ကျွန်တော်တို့ရဲ့ဆရာကြီးဦးညွန့်လှနဲ့ဒေသချင်းကိုဒီလေးကိုဖိတ်ခေါ်ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါဆရာကြီးဒီမူလပထမဆိုတဲ့သချင်းလေးထဲမှာဒီလူသားတွေရဲ့သိပ်ပံအတတ်နဲ့ဘုရားသခင်ရဲ့ဖန်ဆင်းခြင်းလက်ရာကိုရှင်ပြီးတော့ကြည့်တဲ့အခါမှာကျွန်တော်တို့ဝေမျှစရာတိမတ်စရာလေးများကိုမိန့်ကြားပေးဖို့မြတ်တရားခံပါတယ်မူလပထမလို့ပြောထားတဲ့အတွက် original ကဘယ်ကလာလဲလို့ဒီလိုလိုပါတယ်ဟုတ်ကဲ့ဒါပေမဲ့လူတွေကပြောတယ်ဗျလူဆိုတာမြောက်ကဆင်းသက်တယ်လို့ပြောပေမဲ့နှုတ်ကပတ်တော်ကတော့အစဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းနေဟုတ်ကဲ့ပြဖန်ဆင်းရှင်ရှိပါတယ်လူတွေကဖျားမရှိဘူးပြောပြီးမယ်ဒီကမ္ဘာလောကကြီးကိုကျွန်တော်ချိတဲ့အခါမှာဖျားရှိတယ်ဆိုတာတဘာဝတရားတွေကညွန်ပြနေတယ်ဆိုတာဘယ်သူမှငြင်းဆိုပေါ်ရမရှိပါဘူးဒါကြောင့်ဒီကနေ့စိမ့်လန်းနေတဲ့တောတောင်တွေတဘာဝတရားတွေကိုကြည်ချင်းအဖြစ်ဖျားရှိရှိတယ်ဆိုတာကိုကျွန်တော်တို့သေချာတတ်အပ်ပြောနိုင်မှာဖြစ်ပါတယ်ခုတပံကျွန်တော်နဲ့အတူတကွာဂုံတော်ကြီးမွန်းရဲ့ပါဝင်ပြီဆိုမဲ့သူကတော့ဒေသန်ရှင်နေနေဖြစ်ပါတယ်
Minglava. Minglava. Uyin dore ma, so that it's a chin in it.